တကြံမတိုင်ခင်လေးမှာမူရတာဆိုတော့တကြံနဲ့ကတ်တော့များသွားဖြစ်တော့ဒီနှစ်တိုင်းပေါ့နော်ရက်ခွက်ထဲမှာအဲ့လိုစတူဒီတာလှူဖြစ်တယ်ဒီနှစ်တိုင်းဒီ6မိုင်မှာလုံနေကြဆိုအဲ့မှာပဲအလှူထဲတာအာဒီနှစ်ကျတော့ဟိုလေးနှစ်ပြည့်လေးကိုတခြားလဲလုပ်ပေးမယ်ဆိုပြီးတော့မှနေမှာကရိုက်တော့ဘာမှမလုပ်ပေးနိုင်ဆိုတော့စတူဒီတာလေးတော့ဖြစ်အောင်လုပ်မယ်ဆိုပြီးတော့ဆိုင်မှာလုပ်ဖြစ်တာပေါ့နော်ဆိုင်မှာလုပ်ဖြစ်တယ်နောက်အဲ့6မိုင်အိမ်မှာရက်ခွက်မှာလဲဟိုဝေးဖြစ်တယ်ပေါ့ဘုန်းကြီးเจ้าမှာကြတော့မနက်မှာဆွန်းသွားကပ်ဖြစ်တယ်ဟုတ်ကဲ့ဘာအမှတ်တရလဲဆိုတော့အမှန်သူဂျူဒိတ်ကနှစ်ဆန်းတရက်နေ့နှစ်ဆန်းတရက်နေ့ရိုးရိုးမွေးဖို့ကြိုးစားတာပေါ့နော်ရိုးရိုးမွေးဖို့ကြိုးစားတာဒါပေမဲ့ဆော်ပြီးတော့အဲ့တော့ကလည်းဟိုတမန်ကဟိုဆူတောင်းလိုက်တာပေါ့နော်ဘာလို့ဆိုတော့တကြံတွင်းမှာများမွေးသွားလို့ရှိရင်ဆိုပြီးတော့အရန်စိတ်ပူရတယ်တကြံတွင်းမှာမွေးဟိုတကယ်လို့ထားသွားလို့ရှိရင်ဆရာဝန်တွေလည်းအနေနဲ့ကတိမှာပေါ့နော်အဲ့လိုမျိုးဆိုတာရဲလို့ဟိုသူများကိုစိတ်နှောက်ရှက်မဖြစ်အောင်ဆော်လိုက်လည်းလာလိုက်ပေါ့ဆိုပြီးတော့အဲ့လိုထူးဆန်းဆန်းပေါ့နော်အဲ့လိုမနက်အဲ့လိုမနက်စာစားပြီးတော့ဖျားရှိခိုးပြီးတော့အဲ့လိုဆူတောင်းဖျားရှိခိုးဆူတောင်းပြီးတော့တာရဲလို့အဲ့လိုဆိုပြီးတော့ပြောလိုက်တာ7နာရီလောက်ကြာပိုင်းနာပြီးတော့ညမွေးလိုက်တာဆိုတကြံမတိုင်ခင်ဆိုတော့ဘာဖြစ်ဖြစ်ဆရာဝန်တွေလည်းချက်ချင်းရောက်လာတယ်ဆိုတော့မွေးဖြစ်သွားပါတော့ဒါလေးကတော့တူတူအမှတ်တရပေါ့အဲ့တော့သူ့မွေးနေမှာကြာတော့အဲ့လိုတကြံနဲ့ရမ်းတိုက်နေရောစီစဉ်ရတော့နည်းနည်းခက်သွားပါတော့ဟုတ်ဒါပေမဲ့ဖြစ်သွားတော့လည်းပြောစရာကြီးပါဆက်တူဒီတာလေးဝေးရတော့ခုနတော်တော်စိတ်ချမ်းသာတယ်အာဟိုသူတို့လည်းပြောတာပေါ့နော်ဟုတ်လားမိမိလေးရအောင်ခုပလာရှိတာဘယ်နည်းနည်းရှိပြီလဲတဲ့ဟမ်ဘယ်နည်းနည်းရှိပြီလဲတဲ့နှစ်ကြော်ပါနှစ်နှစ်လေးလာပေါ့အစ်တားလေးလာလေအာတော့ကံကောင်းပါတယ်တော်ဒီဇင်ဘာဆိုတော့ဟိုနည်းနည်းပျော်စရာလေးရှိရပါတော့ဒီဇင်ဘာဆိုအေးစေးစေးအမွေးနေ့လေးလုပ်ဖြစ်တယ်နှစ်နှစ်ပြည့်တော့ကတော့အာကိုစစ်တို့ယုံမှာပဲဟိုမိသားစု gathering လုပ်ဖြစ်တယ်ပေါ့ညာတော့ပြင်းတော့ဒီနှစ်ဖက်မိသားစုမိတ်ဆွေတငယ်ချင်းအနည်းစုလောက်ပဲစုဖြစ်တာပါသူကြတော့တိတ်မလို့ဖြစ်ပါအောင်နှစ်ယောက်လုံးအနောက်နေ့တော့တကယ်လို့အချစ်စိတ်ပါတယ်ဆိုလို့ရှင်တော့အာရှင်ပြုတ်ပေးမလားတော့စိတ်ကူးထားပါဘောနော်ဖြစ်လားမလားတော့မသိသေးဘူး